Biden ရွေးကောက်ပွဲကနှုတ်ထွက်ပြီးသမ္မတလောင်ဖြစ်ရေးဒုတိယသမ္မတ Harris စီယုံရေးစတင်တဲ့သတင်းကိုပြောမှာပါ။ရွေးကောက်ပွဲဝင်သမ္မတလောင်အဖြစ်ကနေ Joe Biden နှုတ်ထွက်သွားတဲ့နောက်သူ့ရဲ့နေရာမှာပါတီကိုစားပြုသမ္မတလောင်အဖြစ်တင်မြောက်ခံရအောင်ရှီမှတ်ကြိုးစားသွားမယ်လို့ဒုတိယသမ္မတ Kamala Harris ကကြေညာခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်တွေအတွင်းသူ့ရဲ့အသက်အရွယ်ကြံ့ခိုင်မှုနဲ့အကျမ်းမာရေးအခြေအနေတွေအပေါ် Democratic Party အတွင်းပိုင်းမှာစိုးရိမ်မှုတွေမြင့်တက်လာပြီးရွေးကောက်ပွဲမှာဝင်မပြိုင်ဖို့တောင်းဆိုမှုတွေမြင့်တက်လာတဲ့နောက်ဘိုင်ဒန်ကဇူလိုင်22ရက်ညပိုင်းမှာပါတီကိုစားပြုသမ္မတလောင်အဖြစ်ကနေနှုတ်ထွက်ကြောင်းအတည်ပြုထုတ်ပြန်ခဲ့တာပါသူ့ရဲ့စွမ်းအင်နဲ့ခွန်အားတွေအားလုံးကိုလက်ကျန်သမ္မတတက်တဲ့အတွက်ပဲအပြည့်အဝအာရုံစိုက်သွားရမယ်လို့ဘိုင်ဒန်ရဲ့ကြေညာချက်မှာဖော်ပြထားပါတယ်ပြီးတော့သူကလက်ရှိဒုတိယသမ္မတဖြစ်တဲ့ဟာရစ်ရဲ့နောက်မှာဒီမိုကရက်တစ်အင်အားစုအားလုံးစုဝေးထောက်ခံပေးကြဖို့လည်းတိုက်တွန်းသွားခဲ့ပါတယ်လက်တလောအခြေအနေတွေအရ Harris ဟာ Democratic Party ကိုစားပြုပြီးရွေးကောက်ပွဲမှာ Republican သမ္မတလောင် Donald Trump ကိုစိန်ခေါ်ဖို့အလားအလာအကောင်းဆုံးဖြစ်နေပေမဲ့တက်အပ်သေးကြတော့မပြောနိုင်သေးပါဘူး။ Michigan ပြည်နယ်အုပ်ချုပ်ရေးမှူး Gretchen Whitmer မှာ California ပြည်နယ်အုပ်ချုပ်ရေးမှူး Gavin Newsom Pennsylvania ပြည်နယ်အုပ်ချုပ်ရေးမှူး Josh Shapiro တာဝန်ပို့ဆောင်ရေးဝန်ကြီး Pete Buttigieg တို့လိုပုဂ္ဂိုလ်တွေဟာ Democratic Party ကိုစားပြုသမ္မတလောင်နေရာအတွက်Harris ကိုရှင်ပြိုင်လာနိုင်ခြင်းရှိသလို Harris ရဲ့ဒုတိယသမ္မတလောင်းအနေနဲ့ရွေးကောက်ပွဲဝင်ဖို့ကန့်လန့်ခံရတာမျိုးလည်းရှိလာနိုင်ပါတယ်။ Harris ကတော့ Biden ရဲ့အကြေညာချက်ထွက်ပေါ်လာပြီးတာနဲ့ပါတီတွေကအရေးပါတဲ့ပုံကိုတချို့စီဖုန်းဆက်ပြီးစီရင်မှုတွေရှိလာသလို Biden အတွက်မဲဆွဲမှုရန်ပုံငွေထောက်ပံ့ပေးခဲ့တဲ့အလူရှင်တွေနဲ့ပါညှိနှိုင်းဖို့ပြင်ဆင်နေပါတယ်။ Biden ဟာအစောပိုင်းတုန်းကရွေးကောက်ပွဲကိုတေချာပဝင်ပြိုင်မယ်လို့ခေါင်းမမနဲ့အချင်းချင်းအထက်ထက်ပြောဆိုနေခဲ့ရက PR ပေးမှုတွေပုံမြင့်တက်လာတဲ့အချိန်မှာတော့ဆုံးဖြတ်ချက်ပြောင်းလဲခဲ့ရတာပါမူလကနိုဝင်ဘာ5ရက်နေ့ရွေးကောက်ပွဲဟာ Trump Biden မကြေပွဲဖြစ်လာဖို့မျှော်လင့်ခဲ့ပေမဲ့အခုတော့တေချာပေါက်လမ်းကြောင်းပြောင်းသွားပါပြီတကယ်လို့ Harris တာ Democratic Party ကိုစားပြုသမ္မတလောင်းအဖြစ်အမှတ်တကယ်တင်မြောက်ခဲ့ရမယ်ဆိုရင်တော့ American နိုင်ငံသမိုင်းမှာရွေးကောက်ပွဲရှင်ပြိုင်ခွင့်ရတဲ့ပထမဆုံးသောအာရှနယ်ဘွားနဲ့လူမဲအမျိုးသမီးအဖြစ်မှတ်တမ်းဝင်လာမှာပါလောလောဆယ်မှာတော့ American သမိုင်းမှာရွေးကောက်ပွဲရှင်ပြိုင်ခွင့်ရခဲ့တဲ့ပထမဆုံးအမျိုးသမီးဖြစ်ခဲ့သူHillary Clinton, သူ့ရဲ့ခင်ပွန်းသမ္မတဟောင်း Bill Clinton တို့က Harris ကိုပါတီကိုစားပြုသမ္မတလောင်းအဖြစ်ထောက်ခံထားပါတယ်။ American သမ္မတဟောင်း Barack Obama ကရွေးကောက်ပွဲဝင်မဲ့အစီအစဉ်ကိုဆွန့်လွှတ်ခဲ့တဲ့ Biden ရဲ့အဆုံးဖြတ်ချက်ကိုရဲရင်မှန်ကန်တဲ့ရွေးချယ်မှုလို့ချီးကျူးသွားပေမဲ့ Harris ကိုထောက်ခံတဲ့စကားမျိုးတော့မပြောသေးပါဘူး။ Democratic Party ရဲ့ပြည်လုံးကျွေးညီလာခံ DNC ကိုနောက်လာတဲ့မှာကျင်းပသွားမှာဖြစ်ပြီးအဲ့ဒီကြရင်ပါတီကိုစားပြုပြီးရွေးကောက်ပွဲဝင်မဲ့သမ္မတလောင်းနဲ့ဒုတိယသမ္မတလောင်းတွေကိုတရားဝင်သတ်မှတ်မှာပါဒီမိုကရက်တစ်ပါတီရဲ့အမျိုးသားကော်မတီဥက္ကဋ္ဌဂျီမီဟာရီဆန်ကပါတီကိုစားပြုသမ္မတလောင်းရွေးချယ်မှုကိုပွင့်လင်းမြင်သာပြီးနီးမှန်လမ်းမှန်စနစ်တကျရှိစေရမယ်လို့ကတိပြုခဲ့ပါတယ်ပြန်ဖက် Republican Party ဟာပြည်လုံးကျွညီလာခံ RNC ကိုအအောင်မြင်မြင်ကျင်းပပြီး Trump ရဲ့နောက်မှာပါတီတစ်ခုလုံးအခိုင်အမာယက်တီပါတယ်ဆိုတဲ့ပုံရိပ်မျိုးပြသသွားပြီးတဲ့အချိန်မှာဒီမိုကရက်တစ်ပါတီကတော့ရွေးကောက်ပွဲမတိုင်ခင်လအနေငယ်လောက်အလိုအထိရှုပ်ထွေးတဲ့အခြေအနေတွေနဲ့နဘတ်လုံးနေရာဆဲပါသမ္မတလောင်းနေရာကနေနှုတ်ထွက်ကြောင်းဘိုင်ဒန်ရဲ့ကြေညာချက်အပြီးမှာတော့အောက်လွတ်တော် Republican အမတ်တချို့ကသူ့ကိုအင်ဖြူရော်ကနေပါထွက်ခွာဖို့တွန်းအားပေးလာကြပါတယ်ရွေးကောက်ပွဲဝင်ဖို့လုံလောက်တဲ့အနေအထားမရှိသူတယောက်ဟာနိုင်ငံကိုဥဆောင်ဖို့လည်းလုံလောက်တော့မှာမဟုတ်ဘူးလို့ Republican တွေကဝေဖန်နေကြပါတယ်တစ်ချိန်တည်းမှာပဲ Republican နိုင်ငံရေးသမားတော်တော်များများက Trump ဟာ Harris ဖြစ်ဖြစ် Democratic Party ကရွေးချယ်မဲ့တခြားပုံကိုတူဦးကိုဖြစ်ဖြစ်အနာယူကြော်လွှားနိုင်မယ်ဆိုတဲ့ယုံကြည်ချက်မျိုးမြင့်မြင့်မားမားရှိနေကြောင်းလည်းသိရပါပါရှင်။